ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့ဗီဒီယိုခိုးရိုက်တာခံလိုက်ရလို့ရှက်သွေးဖြတ်သွားတယ်။မွေးကိုဘာပကတနာမှမရှိပဲလမ်းမမှာထိုးထိုးစားနေတော့ဗီဒီယိုခိုးရိုက်တာခံလိုက်ရလို့ရှက်သွေးဖြတ်သွားတယ်။မွေးကိုရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာ။မွေးကိုဆိုရနဲ့အောင်မြင်မှုတွေများစွာနဲ့နိုင်ငံကျောက်တယောက်ဖြစ်ပါတယ်။တခေတခါကအောင်မြင်သူတယောက်ဖြစ်ပြီးယနေ့ထိပရိသတ်ချစ်တွေကိုတိမ့်ပိုက်ထားနိုင်သူပေါ့နော်။ယနေ့ထိသူမရဲ့အလှတွေဟာပရိသတ်တွေအကြနေရတာပေါ့ခင်ဗျာ။သူမခုနောက်ပိုင်းလူပညာနှုတ်တွေကိုနားနေတာပေါ့ခင်ဗျာ။ပရိသတ်တွေနဲ့လည်းဝေးကွာနေရတာပေါ့။ဒါပေမဲ့လည်းတခါတလေကြောင်ညာလေးတွေတော့ရဲကူးလေးရှိပါတယ်။လူမှုကွန်ရက်လည်းတိတ်တုံးလေးမရှိသူတယောက်ပေါ့နော်။ခုမှတော့သူမရဲ့ပုံရိပ်လေးကလိုင်းမော်တက်လာခဲ့ပါတယ်။သူမမူးကုတ်ကိုရောက်နေတာဖြစ်ပေမဲ့သူမရဲ့မိကက်ဆရာတွေနဲ့တုတ်ထိုးလေးစားနေတာပေါ့နော်။အရှင်လိုပဲလှနေတော့ဖြစ်တဲ့မွေးကိုတို့ဗီဒီယိုလေးကိုကြည့်ပြီးချစ်ပေးကြပါဦးနော်။